စာရေးဆရာဘျူဤတရားပွားဤပါဝင်သောတိုက်မွေရှင်မအတန်သွင်းရုပ်ပြဇလံအပိုင်းငါဒေါ်ဝဝခိုင်မာမှုယနေ့မှမှထူးထူးခြားခြားဖြစ်နေသည့်တာဖြစ်သူကိုနားမလည်နိုင်စွာငေးလိုသာကြည်နေ၏ဦးရညွန့်အိမ်မော်တက်မှပြန်ဆင်းလာပြီးနောက်ကျင်းဆက်တီကုံတွင်ပြန်မထိုင်မီမှပင်ဝါချင်းချင်းတက်ပုံလေးတပုံကိုအိုင်အိုပွားကြီးအားလှမ်းပေးလိုက်လေသည်အိုင်ယုံပွားကြီးက6လက်မှ4လက်မှအရွယ်ရှိဝါကျင်ကျင်တပ်ပုံတွေကိုစိတ်လှုပ်ရှားစွာဖြင့်စူးစူးဆိုက်ဆိုက်ကြည့်လိုက်၏တပ်ပုံတွေမှာမြို့သမီးကရှင်စည်းလက်ရှိပွင့်ရအင်ကြီးလေးနဲ့ထမိန်လေးကိုရိုးရိုးရင်ရင်ဝတ်ထားပြီးခုံတလုံးကိုလက်တစ်ဖက်ထောက်လျက်ခက်နွဲ့နွဲ့ရက်နေ၏အသက်18နှစ်18နှစ်မြောက်ရှိပြီးနှဖူးပြပြလေးပေါ်သို့စမိန်လေးများချထားကဖွင့်မီးထိုးထားသည့်သပင်ရှိရှိကိုရှင်ဘက်၏အရှိတ်ဘက်သို့ချလျက်ခပ်ပြုံပြုံအမှုရာရှိနေသည်ဤမြရိုးစင်သည့်အမျိုးသမီးမှာသူ့မိခင်များဖြစ်နေသလားဤမြရင်ရင်လေးလာနေသည့်အမျိုးသမီးကလူသုံးယောက်ကိုသွေးအေးဖြင့်တတ်ခဲ့သည့်လူသက်သမားဖြစ်နိုင်ပါမလားဖေဖေဒီတပ်ပုံဟာကျွန်တော်ရှိနေတဲ့လေထဲကရလာခဲ့တာလားဟုတ်တယ်သာဒါဆိုဒီတပ်ပုံတွေကအမျိုးသမီးဟာကျွန်တော်ရဲ့အမေလားဟင်ဖေဖေအဲ့ဒါတော့ဖေဖေလည်းတိကျမပြောနိုင်ဘူးသားရဲ့ဟာဟုတ်ပြီသူတို့နဲ့အဖေကိုချင်းချောက်တဲ့စားထဲမှာဒေါ်နန်းရွှေမုံက "तू ဟာရေထဲမျောပါတက်ရှင်ခဲ့ရပြီ။ तू သားနဲ့ယောက်ျားကတော့လူစိုးတွေလက်ချက်နဲ့တေးဆုံးခဲ့ရတယ်လို့ရေးထားခဲ့တာပဲ။သူတို့နဲ့အဖေကလည်းအဲ့ဒီအတိုင်းသူတို့နဲ့ကိုပြောခဲ့တယ်။ ता ဘာလို့ပြောနေတာလဲ။ဘာလို့လဲသားရဲ့။ဟုတ်တယ်။ ता ဘာလို့ဘလို့ဖြစ်နေရတယ်ဆိုတာကိုဖေဖေတို့ကိုပြောပြပါဦး။ဟုတ်ကဲ့ပြောပြပါမယ်ဖေဖေတို့ဖြင့်အိုင်ယုံပွားကြီးက तू တိထားသမျှမွေးစားမိဘတို့ဘာကိုပြောပြလိုက်တော့ဤဒါဆိုအဲ့ဒီတူတူနွဲဆိုတဲ့မိန်းကလေးရဲ့အဖေဦးငင်းဝေဟာနန်းရွှေမုံကိုတွေ့ဘူးတာပဲဒီတဲ့ပုံကိုသူ့ပြကြည့်ပါလားသားရဲ့ဟုတ်တယ်ဖေဖေကျွန်တော်လည်းအဲ့ဒီလိုစဉ်းစားမိတယ်ဒါအခုပဲတူတူနွဲတို့အိမ်ကိုလိုက်သွားပြီးဒီတဲ့ပုံကိုသူ့ဖေကိုပြကြည့်ရမယ်အဲ့ဒါဆိုကောင်းတာပေါ့သာကျွန်တော်အခုပဲရန်ကုန်ပြမယ်ဖေဖေနဲ့မေမေကဲတတ်သွားပြီတာကားကိုဂရုဆိုင်မောင်းသွားအောင်နော်ဟုတ်ကဲ့ပါအိုင်ယုံပွားကြီးဘကိုးမှပြန်ထွက်ခဲ့တော့ညနေဆောင်လို့ပြီတူတူနွေဖခင်ကြီးဦးငင်းဝေကအိုင်ယုံပွားကြီးပြသည့်တပ်ပုံလေးကိုစူးစူးဆိုက်ဆိုက်ကြည့်လိုက်ပြီးနောက်ခေါင်းငိမ့်လိုက်သည်ဟုတ်တယ်ဒီတပ်ပုံကနန်းရှင်မုံရဲ့တပ်ပုံဖြစ်နိုင်တယ်သူငငယ်အပြုတ်ဘဝရထားတပ်ပုံဖြစ်နိုင်တယ်နန်းရှင်မုံကဒီတပ်ပုံလေးရအတိုင်းပဲဥတ္တရတဲ့အချိန်မှာကလေးတယောက်အမေမို့ကဘောကရိုဖြစ်နေတာကလွယ်မျက်နှာကျပေါ်မျက်ခုံးမျက်လုံးအားလုံးတူတယ်ဟုတ်ပါတယ်ဒါနန်းရှင်မုံရဲ့တပ်ပုံပါဒီတပ်ပုံငါတို့ဘယ်ကနေဘယ်လိုရခဲ့ရလဲခွဲ့ဤတွင်အိုင်ယုံပွားကြီးကဖြစ်ကြောင်းကုန်စင်ပြောပြလိုက်တော်သည်အိုင်ယုံပွားကြီးပြောသမျှကိုဦးငိမ့်ဝင်ရောတူတူနယ်ပါပစက်အဟောင်းသားဖြင့်အံ့ဩချင်းကြီးစွာနားထောင်နေကြလေသည်အိုးဒါဆိုဒေါ်နန်းရွှေမုံဟာနင့်ရဲ့အမေပေါ့ဟုတ်လားပွားကြီးတိတ်တေးကြတာပေါ့မိသူဒါဆိုရင်ဘယ်လိုလုပ်ကြမလဲနေရဲ့အမေကတူတူရဲ့အဖေကိုတပတ်ခါညှဆိုရင်လာတတ်တော်မှာအဲ့ဒီလိုမဖြစ်အောင်ကာကွယ်ရမှာပေါ့မိသူရဘယ်လိုကာကွယ်မှာလဲနေရဲ့မွေးနေ့ညမှာလူအင်အားအလုံးလောက်နဲ့လုံခြုံရေးထားထားမယ်ပြီးတော့တခြားလူဝက်အစီမံလည်းလုပ်ထားမယ်ဘယ်လိုလူဝက်အစီမံများလဲပွားကြည့်ရင်ကိုပြောပြပါမယ်အဲ့ဒီအစီမံအတွက်ဦးရဲ့ဝတ်ဆောင်တစ်စုံလိုတယ်ကျန်တာတွေကိုကိုစီစဉ်လိုက်ပါမယ်အစမ်းပါလားဘာဖြစ်ဖြစ်လိုချင်တာရရစီမှာပေါ့အဲ့ဒီလိုဝက်အစီမံဆိုတာကိုပဲပြောပြ
ီလိုမိသူရဲ့အိုင်ယုံပွားကြီးကသူ၏လိုဝဲအစီမံကိုပြောပြလိုက်ပါတော့၏။ဆန်ကြောင်ရှမ်းလန်းနေရှိသူသူငယ်တို့ခြံဝင်းကြီးတွေတွင်နေယူမီးအောင်စုံများဖြင့်လင်းလက်လှပလို့နေသည်လူကုန်တန်တော်တော်များများကိုဖိတ်ကြားထားသောပွဲမှုကိုပိုင်ကာကြီးကားငယ်အတွေ့အဖြစ်တဖွဲ့ဖွဲ့လာရောက်နေကြသည့်ပေးသက်စီမှစိန်အောင်တို့ကနေယူမီးအောင်စုံအောက်တွင်တဖိတ်ဖိတ်လက်နေတော့၏။မွေးနေ့ရှင်ခိသမီးပြိုလေးသူသူငယ်မှလည်းအဖြူရောင်ကောင်းဝင်ဖားဖားကြီးဖြင့်စင်ဒရယ်လာမင်းသမီးလေးနှင့်လမ်းဆန်းလှပလို့နေသည်အိုင်ဟိုပွားကြီးကအဖြူရောင်ကိုအင်းကြီးနဲ့အနဲ့ရောင်တကလက်ပေါင်းမိရှိတို့ကိုဝတ်ဆင်ထားပြီးတီဝိုင်းဤနောက်ကျောဘက်ကြကြနိုင်ခောက်ကလေးထိုင်ပြင်ထိုင်ရင်းမွေးနေ့အခမ်းအဝေးတစ်ခုလုံးကိုစက္ကန့်မလတ်စူဆန်းဆောင်ကြည့်လျက်ရှိလေသည်ထင်ကြောင်းလာသည့်အနောက်တိုင်းတန်စင်ပြေးသွားတစ်ခုကိုတီခတ်လျက်ရှိသောခစ်ပေါ်တီဝိုင်းဤရှေ့ပိုင်းတွင်သာမိရောင်တို့လင်းလျက်ရှိပြီးအိုင်ဟိုပွားကြီးထိုင်နေသည့်နေရာမှာမှောင်ရဲကြလျက်ရှိလေသည်တီဝိုင်မှာနှစ်ပေခန့်မြင့်သည့်စတိတ်ခုံပေါ်တွင်ရှိသည့်ဖြင့်အိုင်ယုပွားကြီးကအမောင်ရိပ်အမြင့်ဝိုင်းမှနေ၍ခြံဝင်းကြီးအနံ့သို့အကဲခတ်စောင့်ကြည့်ခွင့်ရနေသည်။ဦးငယ်ဝေကကြွရောက်လာသည့်အပရိသတ်များတဲ့ဝေလင်မယားစုံတွေအလိုက်မိသားစုအလိုက်တငယ်ချင်းအပေါင်းဖော်အလိုက်လာရောက်ကြသူများရှိသလိုတဦးချင်းတယောက်ချင်းကြွရောက်လာကြသူတို့လည်းရှိလေ၏။အိုင်ယုပွားကြီးကတူချင်းတယောက်ချင်းကြွရောက်လာကြသည့်အမျိုးသမီးတို့ကိုပုံမှု၍အာယုံထားစောင့်ကြည့်လျက်ရှိလေသည်အခန်တီဝိုင်းမှာတချင်းသုံးလေးပုံများတိခတ်သည်ဆိုပြီးချိန်ဝယ်တာနာတိုင်မြတ်စွာဝှစ်စားထားသည့်အမျိုးသမီးကြီးသုံးဦးမှာအတူတကွကြွရောက်လာတော့၏ရှင်အမျိုးသမီးကြီးသုံးဦးအနက်တရောင်ခန့်အလျားရှိသောငွေသားရောင်လက်ပွေအိတ်ကိုလဝဲလက်မောင်းတွင်ချိတ်လျက်မွေးနေ့လက်ဆောင်ပါစေအထုပ်ကိုလက်ရပြပြင်ကိုင်းကဇာအင်းကြီးဇာထမိန်တို့ကိုဝတ်ထားသည့်အမျိုးသမီးကိုအာယုံပွားကြီးတတိပြုမိလိုက်ရာစိတ်လှုပ်ရှားလွန်းသဖြင့်ရင်ကတဒိန်ဒိန်ခုံးလာတော့၏ထိုအမျိုးသမီးကသူမ၏အဖော်အမျိုးသမီးနှင့်အတူအခန့်ခွေ၏လက်ရပအစွမ်းနှရှိဇပွဲလွတ်တွင်ဝန်ထိုင်လိုက်ပြီးရှင်အမျိုးသမီးတို့နဲ့ပြုံးကရေကစကားဆက်ပြီးပြောဆိုလျက်ရှိလေသည်အိုင်ယုံပွားကြီးကထိုင်ကုန်မှအသာထကစတိတ်ခုံပေါ်မှဆင်းလိုက်ပြီးဦးငင်းဝေအနီးသို့မတိမတာတိုးကပ်သွားလျက်လူလစ်တေခါခတ်တိုးတိုးကပ်ပြောလိုက်တော့၏ဦးစပယ်ယုံနာကစပွဲမှထိုင်နေတဲ့ခဲယောင်ဝတ်စုံတဲ့အမျိုးသမီးဟာဒေါ်နန်းရွှေမုံဖြစ်နိုင်တယ်မတိမတာအနားတော်ပြီးကြည့်လိုက်ပါဦးဦးငင်းဝေကစပယ်ယုံတစ်ပေးမှစပွဲဝိုင်းစီလှန့်ကြည့်လိုက်ပြီးနောက်မျက်နှာလွယ်ကအနီးဝိုင်းများမှဧည့်သည်တို့ကိုပြုံးရွှင်စွာလိုက်လံနှုတ်ဆက်လေ၏ထို့နောက်မှဦးငင်းဝေသည်ထိုစပွဲဝိုင်းအနီးသို့မတိမတာချင်းကပ်သွားပြီးလျင်ထိုဝိုင်းမှအမျိုးသမီးတဦးကိုနှုတ်ဆက်လိုက်လေသည်ဟောမခင်နေစီအခုလိုကျွန်တော်သမီးရမွေးနေ့ပွဲကိုကြွားရောက်လာတာဝမ်းသာပါတယ်ဗျာကျေးဇူးလက်တင်ပါတယ်လာရမှာပေါ့ဦးနေဝေရဲ့ဦးနေဝေတို့သားဖာမလို့စဘူးအခန့်ပွဲကိုထူးထူးခြားခြားလောက်တောင်မှမတက်ရောက်မီနှင်းစီခင်မမီပဲဖြစ်သွားမှာပေါ့ရှင်နှင်းစီကလည်းပြောရမယ်ဗျာအော်ဒါဆက်မိတ်ဆက်ပေးရအောင်မယ်တို့နှစ်ယောက်ကနှင်းစီရဲ့ပါတနာပဲလေမျိုးရဲပိုင်းမှာနှင်းစီဖွင့်မဲ့ပိုးတဲ့တိုင်းမှာရှယ်ယာသုံးပုံတစ်ပုံစီဝင်ဖို့သဘောတူထားတယ်မလေးစင်နဲ့ရှယ်လီဝင်းတို့ပဲနှင်းစီခင်ဆိုသည့်အမျိုးသမီးကသူ့ဖော်များနဲ့မိတ်ဆက်ပေးလိုက်လေသည်ဦးငင်းဝေကလည်းပြုံးရွှင်စွာမလေးစင်နှင့်ရှယ်လီဝင်းဆိုသောအမျိုးသမီးတို့ကိုနှုတ်ဆက်လိုက်၏အေးဗျာမနှင်းစီရဲ့မိတ်ဆွေတွေဆိုတော့အခုလိုကြွားရောက်လာတာကိုဝမ်းသာပါတယ်ဗျာကဲကဲအားရပါရတောင်းကြနော်ဟုတ်ကဲ့ထို့နောက်အမျိုးသမီးကျော်သုံးဦးကအဲ့ခန့်ကျူးမွေးသည့်စားတောက်ဖွဲရာတို့ကိုမြင်ရှက်စွာစားသုံးကြလေသည်ရှင်းချိန်မှာပင်ဦးငင်းဝေသည်အယုံပွားကြီးရှိရစီတို့မတိမတာချင့်ကပ်သွားပြီးတီထိုးပြောလိုက်တော့သည်ဟုတ်တယ်မောင်ပွားကြီး
Eri emas tu mih, nasi mau pilih naik ni. Dasu, cenderung sih dia tarik dai, lebih rau. Eh. Unyai wika, cawal aja ti. Every day dogo, lain lain no saya. Makin nizi ro, sebuih nado, mati mata cengkak tua bina. Dosa liwi, nabi yaudin. Mato dasa lulu pih, tu i bumi aite ma, lagi mbawa, makin mau lucah lai. Pilih, makin nizi batu lega. Nanti aku, lama ro pih pih, biolai ledi. Eh biar, makin nizi ro ana baye. Jangan kau ni muna nak pih lalu. Eh muda, ikan mah kena tua lelai umi biar. Oh, tua le ba unyi we, anah tua ilai ba. Luai mnyai ikan lo le, biar mama bosin. Ho, ho ke, kau muda biar. Ah, kau orang ro noda biar. Unyi we ka, mana aku show me ka, kan ni ni le biar lai bina. Sebab yang biar mah pih le ye, body ku awsi. Lantaga, ini tu wenda roi. Tuh cai mabe, dosa li wenga, unyai wei cajang kedi, lagai buat lego. Mati mata, kongkau lai bi, sebuah pion kue leh, tu mai labu aji dia tu, lagai buat go, teh lai dodi. Siem yo tu mi, lusa mulu, mau ini teh ma, ayuh buat aji dia, sangat jisu kekan ni ledi. Kena dua mabe. Tumiutmi ini, labu itu mana terlalu di, si mimi terluar dekong di, ya kembado, teyuyu, sentar laro di, muiau najiga, sebagai yang auto, terlulu terlulun pih, muiau tua pinau, body ko bado, teyuyu udih tua ni di ko, teri thami tu ma, ayuh pagi tu udah si ledi, muiau najiga, mingguan awma, jauh tua di ne, ayuh pagi ka, tainji bebado, mau ye ko ka. พักเขยเราดีไอ้หัวจีก้าแต่ยังจีน้องพัดดูปลาเก็บบีเลี้ยน้องพี่จ้องเล่นลีกามันนี่เว่อพอได้ดูแต่ลาเขยเราอีแต่ยังจีพอได้น้องพี่เวียนน้องพัดดูเจ้าเลี้ยตุ้นเว่เต้นจับเจ้าปีท่าดอน้องพี่ทบบอมันนี่เว่ไอ้เนี่ยตุ้นแล้วเหมือนเขยเราดีตุ้งก้าเนี่ยแก มีลงไม่ไม่หน่อยเลี้ยงน่าชิดอ่ะสัญญาณอะไรเอ็งชิบะตัวแต่แรงยันแรงน่ะสิแต่ก็เนี่ยเหงาเลยปุ่นนี่ดีไอ้แค่ตะคุเรตัววันตัวดอมือตะกงยังมีกูแรงตัวใหญ่ร้อยไอ้หัวจีก้าช่วยวันตัวดีแค่สิ่งตัวชิบพ่อพันนี่เลยแค่ตัวตัวลีแรงตัวก้าข้าหาปุ่นนี่ดีแต่ก็ประมาณนี้เว้ยแค่เนี่ยตัวอัตตาไอ้แค่จีไรดี เดี๋ยวสิมีลงทุนอะไรคะแนนชีสเวกงจะลงไปมากระไทยไหมดูดูว่าข้างว่าเจ้าก็ยังแทงเลยสิเลยทุกทุกอ่ะถ้าเกิดแล้วก็เองก็จะลงยืนเนี่ยด้วยพระวัตถุบีกระไทยหมดเลยยิ่งแต่สวัสดิ์ไทยนี่ทุกเช่นเว้ยไม่เอาหน้าจีก้าชาลุจังเงี้ยหมดเลยแต่ลูดูตัวลงเพียงตัวตัวก้ากระไทยนี่ตัวยาวเลยไปเพียงจีทองไหลบีทอดาจีสว่า น้ำมูลไหลดอดีทุนเอาไม่เอาจีก้าไปเพียงกูไปยิงยานวลเจ้าเนี่ยมาไปเพียงกูน้าตุ่ยโชก้าเชิงไหลบีเลยกระไรไทยหม่อมาดูกูอายาไปยาเป่าเทไหลดอดีกระไรไทยหม่อมาดูมาเป่าไหลตีเชิงจอมจามีพอดูเปลี่ยวจ้าตัวรอยตัวโตทุลุมาลูเส้นโมเป้เกาอยู่ยูจีตาเพียดเพียง มือเสือเรามาเกาอยู่เมียนุเน่ยี่เนบีมือจีบ้าเกาอยู่ยูจีเน่ลงทุยตัวเราอีเช่นเช่นมาเว่ไอ้หัวจีดีเกาอินจีด้วยใจเอาสลวยมาจิสตูตันนาลีกุสวดเท่าไรบีแต่เทน่าตั้งไกลเลยไอ้แค่เนี่ยตัวแล้วมันไหลดอยไอ้หัวจีแค่เนี่ยยาวตีเน่มือยาวจีดีเกาอยู่ยูจีเน่ยี่เนียมาชงทุยยาตัวบี ชูกันเนี่ยเลี้ยงมดทันจีเนี่ยดูไปเปลี่ยนทองเลยอ่ะไอ้หัวจีบดูรอดาตจีเล่ไหลดอดีมวยเอาหน้าจีก็จีอาติมาตุยมันจะเลือดชดตัวที่เปลี่ยนน่าเสียทับบอลาตุเปลี่ยนรอดาเปลี่ยนซัวทับตัวหัวยาเลยดี
Moyang nak ika, dah ada cipen. Namu dan jenazah tuyen, bagi jigo, banyak yang liye, ayam baju go, belum tahu pibau ya, si tu bilar odi. Ayam baju kalle, pion lada moyang nak jigo, luka odum ada pistol pih, nacah dongce sen, jatuh lagi. Kebu ranoga, muzi bagi go, tumpau cut waya. Tuiza, atas zaman piatu alabi, pembinji sudi ayat cuaca dua lodi. Oh? Hei, belum piat ale. Tenada, tenada. Enji dia tenada me. Pia pia, baru pi kau mila. Tengji outama, ekhan cumi ye kui zaman yo, cawone ma, tuiza do aloma. Kalian dong nuduh aja bi, hoga heka, hobi di luar pih, wayang donga kita aja roi. Every daduhu, ekam pih bi ni jadi, kibod digi dama atau nule, cuci sedang dua lodi. Lusa kalian dua jadi, every daduh ni ada, ni nato pulau, tuisuk pih dua leye, terkalan atau nusum pih dua aduba, kianu yang wosone, doshi lihu me pih bayi. Tumaga, thayne yama, shokane thaga, hobi di luar pih, jauhnya kan nijadu rujama, tuwi leh, semua body ko auto, biwun dua loya. Toke nanti loba, tuma nama, ayang ayang kangen pih, bilai jaroi. Tengah dah beale, ina wih bagala. Emo ada ne? Luamya, cajau caja pih. Sewujud apa yang dijasin, dosa liwunga, selama ego kain leh, cuni gaji dah, tak ingji bodoh do, tidak dua roi. Jangan mian wini di, akan ada yau maro, tuh dan deh ye pih, masih mula di sone di, melayan jine, tuh dzuhu tu ya roi. Tuh dzuhu dia, unyai we, demi pih tu, tu dunai ne, ayuh baju ru pih badi. Oh, Taji ngan nak, Taji, tiada. Tumaga, pisto kain dah di ayam baju ko tu laya dini. Toda terji ohel lagi, selimba ikhema, mema kain pisto lego toka, cing lai doi. He? Ngah Taji, ni entah lagi apa, hala. Ha Taji, tetelu, ni leh tizi am he. Ayam baju ka, tumago. Tanah pih piama cime, kadu dua ji, sange ji leh si leh di. Dosa li wuih tuan hanga, tegap pih domi bomo, unyai wika, Thailand cah pih, awhe damian lagi doi. Melon eh nasi mo, meh mame no, mame mame. Unyai wui sekarang jo, dosa li wuih kena kuliga, sekarang eh dong dua roi. Oh. Shen ah cuma betul sura tinggi lah bala. Hode, cuma hanya sih mau me. Longer ni bangun sejauh ka. Biar jiru Shen lu luyong malih ya we. Mita sulai, ye ye sese tapi kange ya nanshui mau me. Shen lu ye luyong apa semua. Cuma ye yau jane cuma ye tak tega ya me. Cuma agan dilu tak tega ya mu. Dah jang le, Shen lu lu suko. Hari ka. Cuma lelaki muih tarik tajin ganen ne tak biar tak kerap eh. Shen lelaki wah kau nang mata kai mi. Cuma ay tajin ganen aku lalai dah. Kuro, hari masa kau ni cak. Cuma ay tajin dega ya mi. Tiada mah, Shen ay yang mah besa kemurut itu. Shen aku meja yang lepas cebu sampai tarik mi. Shen aku tiada yang tak mi. Dia lalu yang mah ala deh. Nasib mo, mencuba kau teh mana bi. Mino mida su apa ma? Jauh itu yang mana saya kerja ramai mai. Tapi me, mino mida su tapi ada apa? Cuma bawa bawa. Jauh air dong, ngapai ada bi? Tolong leh ni, mila di sana. Jauh itu lusu ko, tapi naja masih kerja. Tuduh ya yang mana pasal muka, luar mana bagai bawa. Mau yau lo, meja jauh saya nongji ko, tu ke bi wujud kira le. Jauh dah wujud pilihan gue lo, cuma juga bawa gue. Jauh ha, sujud sama dia apa bi me? Airi kira ya, ngapai dia mila di sana. Biro, mungkin tadi lemah dia ke bawah.
Unyeng wei ko ala rein yi saka chaung nan shwe mon yi khana ko le sat khane tong twa bian di. Ba? Shin, shin ba pyaung lai de. Haut de nan shwe mon. Ai dong wa me yan ta le ya ma ti kae ba bo. Oh, ba phit lo ma ti ya ma le. Ta le ba twa de pa mo le ji mi lawn bi.ရဲစီတိုင်းမျောပါသွားတာကျမကိုယ်တိုင်မြင်ခဲ့တာပဲဟုတ်ပါတယ်မင်းရဲ့သားအိပ်ပါရပါသွားရပေါမုံလေကြီးကပျော်ကြီးရောမီးရှို့လွတ်လိုက်လို့ရဲစီနဲ့မျောပါသွားခဲ့ရပါတယ်ဒါပေမဲ့အဲ့ဒီလေကိုအခုအငင်းစားတတော်ဝင်တော်ကြီးဖြစ်နေတဲ့ဦးရညွန့်တို့လူစုကအမဲလိုက်ရင်တွေ့တာနဲ့လေကိုဆဲယူပြီးမင်းငိမ့်တက်ခဲ့ကြတယ်ပြီးတော့လေထဲမှာမီးလောင်မခံသေးရင်မင်းရဲ့သားငယ်ကိုတွေ့လို့ကဲဆယ်လိုက်ကြတယ်အဲ့ဒီသားလေးကိုကဲဆယ်ပြီးရနောက်ဦးရညွန့်ကငွေ့စားလိုက်တာခုဆိုအဲရတော့နေပြီနရှင်မောမင်းရတားလေးရယူနီဘာစီတီကပွဲရပြီအစိုးရအရာရှိတယောက်တော့ဖြစ်နေပြီကွရှင်ရှင်တကယ်ပြောနေရလားတကယ်ပါနရှင်မောကြုတ်ပြောတာတွေမယုံဘူးဆိုရင်တော့ခုပဲပြစ်တက်လိုက်ပါတော့ဒါပေမဲ့ကြုတ်ကိုတက်တာအရင်ကြည့်ပါမင်းရတားကိုမင်းကိုယ်တိုင်ပြတ်တက်မိမှာတတလုံးနောက်နောက်ရခြေခံမဆုံးဖြစ်ရလိမ့်မယ်နရှင်မောဟာကျမရဲ့သားကိုကျမကပြတ်တက်မိမယ်ဟုတ်လားဖြစ်လို့တက်မိရမှာလေကျမရဲ့သားအတွက်ကျမရဲ့အသက်ကိုတောင်ပေးလိုက်ဦးမယ်ဘာဖြစ်လို့တက်မိရမှာလဲဘာဖြစ်လို့လဲဆိုတော့ကြုတ်ကိုတက်ပြီးမင်းရဲ့သားကိုပါမင်းရဆက်ပြီးတက်တော့မှာမဟုတ်လို့လေဘာဘာပြောတယ်ဘယ်မလဲကျမရဲ့သားမင်းဆောဆောကပြစ်တက်တော့မလို့လုပ်ခဲ့တဲ့ဟော်ဒီယာမောင်ပွားကြီးကမင်းရဲ့သားပဲနန်းရွှေမုံအော်နန်းရွှေမုံကဦးငိမ့်ဝင်ညွန့်ပြသည့်အိုင်ဥပွားကြီးအားအံဝတကြီးလက်ကြည့်လိုက်တော့ဤသို့တော့သူမကဦးငိမ့်ဝင်ဤစကားကိုအကျွမ်းမဲ့ယုံဖို့မရချေရှင်ရှင်ပြောတော့ကျမမယုံဘူးကျမသားလေးရဲ့ဝဲဘက်ရင်ဦးမှာအမှတ်နေနေလေးရှိတယ်ဤတွင်အိုင်ဥပွားကြီးကလက်ထဲမှပစ္စတိုကိုခါချထိုးလိုက်ပြီးရှက်အင်းကြီးရှေ့ကျဲသီးနှလုံးဖြုတ်လိုက်ကသူဤဝဲဘက်ရင်ဦးမှာအမှတ်နေလေးကိုပြလိုက်ရင်ဆုံနေစွာပြောလိုက်လေသည်ဟုတ်ပါတယ်မင်းမေကျွန်တော်ကိုဥယျမြေကျောင်းတိုင်းမိွေလောင်ပြီးမျောလာတဲ့ပေါမှုလေးတွေကနေဖေဖေဥယျညွန့်ကခေခဲ့တာပါကျွန်တော်နဲ့အတူလှေထဲကဟော်ရီတပ်ပုံလေးပါရှားခဲ့တယ်တဲ့အိုင်ဥပွားကြီးကပြောပြောဆိုဆိုဖြင့်ဗာကျင့်ကျင့်တပ်ပုံလေးကိုထုတ်ပြလိုက်တော့ဤရင်တပ်ပုံလေးကိုယူကြည့်လိုက်ပြီးသည်နောက်နရှိမုံဘာပြင်တတ်တို့မျက်ရည်များစီးလိမ်ကြလာကအိုင်ဥပွားကြီးရင်ဘတ်မှအမတ်နီလေးကိုတလဲအိုင်ဥပွားကြီးမျက်နှာကိုတလဲရီဝေစွာကြည်နေမိရှာလေတော့သည်ဒါဒါလေးမမေဒါလေးမမေဒါလေးမသေးဘူးနော်အောင်မလေးမမေဝမ်းသာလိုက်တာဒါလေးရယ်ဝမ်းသာလိုက်တာဒေါ်နန်းရွှေမုံကဝန်တော်ဝန်နဲ့အတန်ကြီးဖြင့်ပြောရင်လက်ထဲမှာတနက်ကိုလွတ်ချကာသားဖြစ်သူအိုင်ဥပွားကြီးကိုအာဘာဒရပြည့်ဖက်လိုက်ရှာတော်၏တာတာလေးရဲ့ငါတာလေးမီးလောင်သိမ့်ပြီလို့ထင်ပြီမေမေ20ကျော်လုံးလုံးရှင်းတွေအသေးတွေကွဲခဲ့ရပါတယ်ကွယ်အခုတော့ဝန်တာလိုက်တာမေမေဝန်တာလိုက်တာတာရဲ့ဝန်တာလိုက်တာဒေါ်နန်းရွှေမုံကသားဖြစ်သူကိုကြည့်ကြည့်ပါအောင်ထွေးဖက်ထားသလိုအိုင်ုံပွားကြီးကလည်းမိခင်ကြီးကိုပြန်လဲထွေးဖက်ရင်ပပြန်ထက်တော့မျက်ရည်များစီးကြလာတော့ဤမေမေဒါကတော့ခုချိန်ရစပြီးတသက်လုံးရှင်နေအသေးကိုခွေးရတော့မယ်မေမေရဲ့အိုင်ုံပွားကြီးစကားထံကိုကြားရသည်တွင်ဒေါ်နန်းရွှေမုံသည်အာအသင့်သလိုဖြစ်သွားပြီးဖတ်ထားရမှလူချင်းခွာလိုက်ကသားဖြစ်သူဤမျက်နှာကိုနားမလည်နိုင်သလိုစစ်စစ်ကြည့်လိုက်လေသည်ဟဲ့သားသားဘာပြောတယ်မမေနဲ့ပြန်ဆောင်ရပြီပဲသားကဝမ်းမတားဘူးလားရှင်တွေအသေးတွေကွဲရမှာလဲကွယ်အိုင်ဝါကြီးကမိခင်ကြီးကိုရီဝေစာကြည့်ရင်းဆုံးနေစွာခတ်တူတူပြောလိုက်လေသည်ဘာဘာဖြစ်လို့လဲဆိုတော့သားကမမေကိုဖမ်းရတော့မှာမမေတာကိုခွန့်လို့ပါတော့မမေရေအော်အိုင်ဝါကြီးတီပပြင်ထက်တော့
Mereka mian si jangan ye. Kau ingin jual itu mah, dati kau tahu ga? Mungkin jadi langsung aku, jangan zua, kalah ya rodi. Donan sih mau mah? Donu caca dua bi, tapi dua ini mian aku. Aku terlihat zua, jilai ledi. Ayuh baji ga, siapa sih orang lau jilai ya? Mungkin jadi mian aku, cikgu zua jian, soalnya zua pelati. Mimi, dah. Uzi amu, usu wana ne, uo ka joro go. Mune tak tak kere luda daya kanggo panzi bo, tu daun bekan are sonau ya siwa mimi. Ye jire daya kanggo duye, saka masai panzi ame daun, taru ma siwa re. Ta jok, mimi go paya ra ba. Ta go kuno ba mimi ye, kuno ba. Ta ye ye ne, ta zazi ji guen ya ba mimi ye. Ta go kuno ba no mimi. Ayo baji ga, zaman itu dua tahun cahaya. Mungkin jadi cuma mu udai ga, tahun ini kerosha di. Tahun esok mama, tapi tu gua ngomji ye, anjay thale ma, mai itu bubu bawa cahaya siroi. Tanja, ni ni bima, tu ma, saya dah doa pih, kado dua biar di. Tae, tahu memeh kalo barai gue, kalo barai. แต่แกรอแม่ไอ้ลูกตาหมูเรียนจู่ลงแกอะไรตาเนี่ยตาเอ๋ไปเบียดวันน้าจีนนู้นกะลาซาเปียนเชนเนี่ยจู่ลงแกมีราบากวยตาแม่ไม่หัวขวัญลบไปไม่อุบเรียแม่ไม่หัวขวัญลบผู้สุราแม่ไม่น่าเลวอะไรตาเอ๋น่าเลวอะไรตาไม่เนี่ยอย่างจีกวยเป็นมีวงโง่เงี้ยจีเอ๋ตุ้ดหน่วยมีวงเว่เงี้ยจีจีรู้สู้เวลาตลอด อุ้งยังไม่ดีเลยใช่ไหมก้องยังจีจ้าขันร้านนี้อะไรอ่ะมุกเกี่ยสามีอาลงบีซีด้วยดีเนาะไอ้หัวจีดีอาลงอาเยดายตุ้ดหน่วยรู้เองตัวเลยด้วยเลยสิยาฉันเนี่ยเนี่ยสิจารุนเลยเลยไปยาวละก้าแต่ยังใช้ช่างวันนี้สิเสริมเป็นออกมาจะได้คงในวันนี้ทั้งเลยเอ๊ะ สักอีสิจ้าพี่เลี้ยสิจ้าเลยดีพี่อะไรมาว่าจีเอเจนซี่กันโลเตวิอาลูกเขยรักสุบิโอเจสุดอาเทนี่เลยตีเอล่ะกูก็เลยมิดูเย่พี่เบกูโย่มิมิกูว่าเจสุดอาเทนี่ตีล่ะหึมาเป็นโลเลยมิดูโก้ลาลาบ้าบ้าช่วยจอมมอมเลยมวยทับไปโลเลยโอ้ภาษาอินโลเลยไซน่าบ่ กูเงี้ยลีเดียก็สุดดังนี่แกนะตีล่ะแต่เช่นใจกูจะเด็ดดูกูตัวเด็ดนี่ใจไอ้เช็ดดูเลยอ่ะนั่นแหละบ้าบ้าช่อช่อเลยพี่บาซีลูกสุดดังเลยนะไอ้สุดดังพี่เอามิดูเย่พี่เบมิมิรู้ก็นั่นแหละลิมุบิทาลูเลยหึนี่สกาบาสกาเลยป้าจีมิดูกูเช่นนี้มิวิสุระกูกูกูว่าไว้พี่เอสกาเลยฮะแต่ตอนเนี้ยมีอะไรบ้าล่ะ ไอ้หลุนยามยาหลุนเลยมิดูเย่พี่เบย์ตะโก้แกนั่งเงียบบ่ฮึมโมเกนท้าแรงพอเท่าดามันยามยาหรอที่จู่ไปเอ๋เชี่ยมันยามยาหรอมใจพุ่งเนาะยามมันยาหรอว่ามิดูเย่เชื่อเป็นยามเลยตีล่ะต่อปะซีใจในจีสองสาวเว่ช่วยหลังท่าดีเน่ลาบะหัวมันเลยยาสีดอจะดูเลยยามน่าช่อช่อเลยกูงี้ยี่จีเย่ไอ้หัวจีมาชิงคงยิ้มมาส่งเนาะปะ